ပူပြည်တော်မြို့နယ်မှာအကြမ်းဖက်အဖွဲ့အစည်းတွေကိုလိုက်လံရှင်းလင်းနေတယ်လို့ ULAA ကပြောဆိုလိုက်ပါတယ်။ဒီသတင်းအပြည့်အစုံကိုတော့ကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာပါ။မြန်မာဘင်္ဂလားဒေ့ရှ်နေဆက်ရခိုင်ပြည်နယ်ပူပြည်တော်မြို့နယ်မှာပြန်ပြီးဆွေးငွေညစ်လူသက်မှုတွေကိုကျူးလွန်နေတဲ့အကြမ်းဖက်အဖွဲ့အစည်းတွေကိုလိုက်လံရှင်းလင်းနေတာဖြစ်တယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တတော် ULAA ပြောခွင့်ရသူဥခိုင်တူခါကနရင်စရာသတင်းဌာနကိုပြောပါတယ်။ဒီပူပြည်တော်မောင်တို့ဘက်မှာဒီအကြမ်းဖက်အဖွဲ့အစည်းတွေရဲ့လှုပ်ရှားမှုဒီသူတို့ကိုထောက်ခံအားပေးနေတဲ့ဒီအဖွဲ့အစည်းနဲ့လူပုဂ္ဂိုလ်တွေရဲ့လှုပ်ရှားမှုတွေပြီးလို့ရှိရင်ဒီသူတို့ရဲ့အကြမ်းဖက်ပြန်ပေးဆွေးလူသားဓမြတိတ်အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ ULAA အနေနဲ့တည်တည်ရှာရှာသတိထားစောင့်ကြည့်နေတာရှိပါတယ်။ဟိုဒီကိစ္စတွေနဲ့ပတ်သက်ပြီးတော့အခြေအနေရဲ့လိုအပ်ချက်အရဟိုလိုအပ်တင့်တော်သလိုကင်တွေဆောင်ရွက်သွားမှာဖြစ်ပါတယ်။ဟိုဒါကြောင့်မို့လို့ဒီဒေသခံပြည်သူတွေအနေနဲ့ဒီလိုအပ်တာထက်ပိုပြီးတော့ဟိုစိုးရိမ်မလွန်ကြဖို့အဲ့ဒီအကြမ်းဖက်အဖွဲ့အစည်းတွေရဲ့တည်င်းတွေကို ULAAC ကိုအချိန်နဲ့တပြေးညီပိုးပေးပြီးတော့ဒါပူးပေါင်းဆောင်ရွက်ကြဖို့အတွက်ကျွန်တော်တို့ကဟိုတိုက်တွန်းလိုတာရှိပါတယ်။အကြမ်းဖက်အဖွဲ့အစည်းတွေဟာဘယ်အဖွဲ့ဖြစ်တယ်ဆိုတာကိုဥခိုင်ဒုက္ခအနေနဲ့ထုတ်ဖော်ပြောဆိုခြင်းမရှိခဲ့ပေမဲ့အာဆာလက်နက်ကန်အကြမ်းဖက်အဖွဲ့အစည်းတွေဟာပြီးခဲ့တဲ့ဩဂတ်လကစတင်ပြီးတော့ပူတီတော်မောင်တော်မြို့နယ်တွေမှာစီယုံရေးစင်နာတွေ AA နဲ့ဆက်ဆက်တဲ့ဒေသခံတချို့ကိုချင်းချောက်တပ်ဖြတ်တာတွေနဲ့စီးပွားရေးလုပ်ငန်းရှင်တချို့ကိုဖမ်းဆီးမှုတွေလုပ်ဆောင်ခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်တွေအရသိရပါတယ်။အစလနဲ့ကအကြံဖက်အဖွဲ့အနေနဲ့အခုလိုပေါ်ပေါ်ထင်ထင်လှုပ်ရှားလာမှုဟာနောက်ကွေကနေစစ်ကောင်စီရဲ့လက်နက်အင်အားထောက်ပံ့မှုစီးရေးတင်နှံတွေထောက်ပံ့ပေးမှုတွေကြောင့်ဖြစ်တယ်လို့နိုင်ငံရေးစောင့်ကြည့်သူတွေနဲ့ဒေသခံတွေကပြောဆိုကြပါတယ်။လက်ရှိမှာစက်တင်ဘာလ22ရက်နေ့ကစတင်ပြီးတော့ဗုဒ္ဓတော်မြို့နယ်အတွင်းကအာဆာအဓိကလှုပ်ရှားရာမွတ်စလင်ကြီးဝါတွေဖြစ်တဲ့ရွှေညိုတောင်၊စင်ညင်ပြား၊အတွင်းငတ်သေး၊တိန်တောင်၊ဦးလှဖေး၊စီအိုကျစတဲ့ကြီးဝါ30လောက်မှာရခိုင်တတော် AA ကထိန်းချုပ်ပြီးတော့စစ်ဆေးမှုတွေတင်းကျပ်ထားတယ်လို့သိရပါတယ်။ဒါအပြင်ဗုဒ္ဓရောင်နဲ့မောင်တော်မျိုးတွေမှာအကြံဖက်အဖွဲ့အစည်းတွေရဲ့လှုပ်ရှားမှုတွေနဲ့သူတို့ကိုထောက်ခံအားပေးတဲ့အဖွဲ့အစည်းတွေပုဂ္ဂိုလ်တွေရဲ့လှုပ်ရှားမှုတွေကို ULAA အနေနဲ့တတိထားစောင့်ကြည့်နေတယ်လို့လည်းသိရပါတယ်။အော်နောက်တစ်ခုကတော့ဒီဗုဒ္ဓရောင်ဘက်မှာဟိုဒေသခံပြည်သူတွေကိုပြန်ပေးဆွေးလူသားဓမြတိတ်နေတဲ့ဒီရာဇဝဂိုင်းဒီလူဆိုးဂိုင်းတွေကိုဟိုဖမ်းဆီးနိုင်ဖို့အတွက်ကျွန်တော်တို့ဒီအာရခပြည်သူအစိုးရရဲ့ပြည်သူလုံခြုံရေးတပ်ဖွဲ့တွေကဒီဒေသခံတွေနဲ့ပူးပေါင်းပြီးတော့ဟိုပိုက်ဆို့ရှာဖွေမှုတွေလုပ်နေတာရှိပါတယ်။ဒီလူဆိုးဂိုင်းတွေအခြေစိတ်တဲ့ကျေးရွာတွေကိုကျွန်တော်တို့ပိုက်ဆို့ပြီးတော့မှရှာဖွေနေတာဖြစ်ပါတယ်။ဒါပေမဲ့လည်းပဲဒီလူဆိုးဂိုင်းနဲ့မပတ်သက်တဲ့အပြစ်မဲ့ပြည်သူတွေအတွက်ကတော့ဟိုတစုံတရာစိုးရိမ်စရာမရှိပါဘူး။ပိကရက်စတင်မလာကိုရဲနေညာအရှင်ကလည်းဘုဒ္ဓရောင်မြို့နယ်မြောက်ပိုင်းမှာရှိတဲ့မိချောင်းကောင်းဆွေကြီးရွာကအသက်60ကျော်အရွယ်ရမရဖာတူဖြစ်တဲ့မောင်မက်ရာကူဟာကြီးရွာအတွင်မှာရှိတဲ့သူရဲ့နေအိမ်မှာပဲအာဆာအဖွဲ့ဝင်တွေရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။နောက်တနေ့စတင်မလာ6ရက်နေ့မှာအသက်ခံထားရတဲ့သူရဲ့ရုပ်အလောင်းကိုရွာနဲ့မနေမဝေးမှာရှိတဲ့မောင်နှမတောင်သားမှဒေသခံတွေကတည်ရှိခဲ့ရပါတယ်။အစာအဖွဲ့ရဲ့လှုပ်ရှားမှုတွေမှာလူမျိုးရေးဘာသာရေးပဋိပက္ခတွေကိုဖန်တီးကနိုင်ငံရေးအရအသုံးချလုံမှုပါဝင်နေတဲ့အတွက်ဒေသခံမွတ်စလင်တွေနဲ့ရခိုင်လူမျိုးတွေအကြားအရှိအနေအရရက်ကိုတတိထားစောင့်ကြည့်ပြီးတော့သူတို့ရဲ့ပြဿနာဖန်တီးမှုတွေအကြားမှာမပါဝင်သင့်ကြောင်းကိုရခိုင်နိုင်ငံရေးလှလသုံးသပ်သူတူဦးဖြစ်တဲ့ဦးဖေးတန်းကတိုက်တွန်းထားပါတယ်။